မင်္ဂလာပါရှင်ဒီနေ့ချက်ပြမယ်ဟင်လေးကတော့မြင့်အဆက်ကြော်ဖြစ်ပါတယ်ပါဝင်ပစ္စည်းလေးကတော့တာတာမြင့်ပပဖြတ်ထားတဲ့မြင့်စီကျက်တာမုံငပ်ပိငန်းငံပြရေပပဖြတ်ထားတဲ့ကျက်တုန်နီငယ်ယုတ်တီနဲ့ကျက်တုန်ဖြူထောင်အရင်ဆုံးမြက်ကိုတနာရီလောက်ပြုတ်ထားပေးပါဘိုးတနာရီပြုတ်ထားပြီးရင်ရေဆေးပြီးစက္ကန့်နဲ့ရေစစ်ထားပေးပါတဲ့ဦးနဲ့စီထည့်လိုက်မယ်စီပူလာရင်မြေထောင်းထားတဲ့မြေကြီးကိုထည့်လိုက်မယ်တယ်ငပီကိုရေပျော်ပြီးထည့်လိုက်ပါငန်းငန်းပြရည်စက်တမုံပြောထားတဲ့